သူနဟုဘခိနေမိဝဲကညောကွယ်လေးလို့လားရေဒီယိုခရန်ဖေဗရူလာစက်တင်ဘာပတ်တော်နီဝါခေါ်ရှင်းရဲကတော့ပရှရာတီဝါခုကလသူခုကလဝဝေစောဘီလာစိစုခွေတလဝိမက်စောတဆာဟိဖာဒူလသဘွားတဆာတော့တော့ဘယ်အနိုင်ဒစီတခေါ်ကတော့တလက်ကူတော်ဝဲအဝဲဆိုလားဝိမက်စောထိစပါတကူတာတလဝေတကေပါလကေဝဒအခလာလသူလခုတီနေတင်ညာပါလေအဖိုးနော်သူခုကလောဝေဆဘီလာစိဟဲစုခွေတာကတော့အတန်နေနော်လီဝဲနွိစီတော့ရဲနေလီနော်လက်လခီအဟီဟောပိုအိုတီဝဲတာအမအဖိုးမသားကအဖိုးခွားရကတော့အလီခူကနေနော်ဘတ်ဖဲတော့အဝဲစုခွေတာနော်တကေပါလောဝဲတာအဝဲအခလာအခီလသူလခုတီနေအဖိုးမခီရကလည်းအမေဝဲတာနော်ဒီတာတေဝရာဒီနေနော်အနေနဲ့ချီလို့ခေါ်နေပကလေးရဲ့လို့ဒီပလင်းနည်းနေမှာလာရတိရှိသေးပါတယ်အဟုတ်ပဲနဲ့အခုကြည့်နေမှာပကလေးရဲ့ခြေစပါလို့နေဒီပတိနဲ့စာဖနာချလာတယ်ဘာလို့နော်နေနော်မီဘုဘီပန်းနေချီနေနေချီရလားနေချီရကတည်းကလည်းနိုဝင်ဘာကြည့်တော့အခုနေမှာတော့ဒီပိုင်းလဲဒီဝင်လောက်ဆက်ပြည့်နေမြောင်းဟုတ်ပြောနေမယ်သူကကလုံးကိုရေးဆိုပြီးလာစေပုပ်ဖက်တော်တာဖဲတော့ခွေးရခုစီတော်လူနေလောင်းနိုဝင်ဘာခေတော်နေလားခလူတူကော်ရေးပဲဟေလူတော်ပို့တော့အတော့ဘွယ်ခဲလို့ဝတာခေါ်ကနေလားဒတိကုကလောဝေဆိုဘီလာစီခဘလလတိလကဘူတတိတယာအတတပိတပုတော့ဘာတုလတုကလေဟောဥဘဝရတောချုတဲ့နွိတော်ရင်နော်သူကုကလောဝေဆိုဘီလာစီစာရနုလောဝဒလေတပုစုပုနီသူဖို့တကသူပဲထိုခွေယာခုစီလွင်နီလာမရှာစီယတော်နီနော်တဆောပါတဆောအဝဲအလော်လာဘာတတိတော်အတူလသူဝလခုတိပတော့ပိုရှေသူဝခုကလေသူကုကလောဝေတကအတူနီနော်ဒီကုကလောကေဆိုဘီလာစီစာရလအနုလမဝရာတပုစဒုစုကိတာတော်ရင်မတပုစအနီကြီးဝရာယေစီတော်နွေးနေလော